အားလုံးပဲမင်္ဂလာပါ Big Boss Channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော်တင်ဆက်ပေးခြင်းတဲ့ဗီဒီယိုလေးကတော့အနော်လောက Music World Bar မှာသူဖြောပြီးတင်ဆက်ထားတဲ့ဗီဒီယိုလေးဖြစ်ပါတယ်သူဒီဆိုတဲ့တခြင်းလေးတွေကိုကျွန်တော်နဲ့အတူနားဆင်လေ့ကျအောင်ပြသကြည့်တော့ Okay come on let's go တတိယမြောက်တပုတ်အနေနဲ့ကျွန်တော်ဒီလထဲမှာ MTB ရပြီးထွက်ဖို့ရှိတဲ့မြို့မနောက်ဘက်တခြင်းလေးကိုဖြောပြခြင်းပါတယ်ခင်ဗျာအားလုံးပဲစာသားလေးရရဆိုရင် live show ပေးကြအောင်ခင်ဗျာ Okay အားလုံးရရလို့အားလုံးကျေးဇူးပါလက်ခုပ်တီးပေးရအောင်အားလုံးကိုတော်မီနဲ့ထွက်လာတဲ့စမ်းကြတော့အချစ်ဆိုတဲ့တခြင်းလေးနဲ့ဖြောပြခြင်းပါတယ်ကိုတော်မီကိုစင်ပေါ်ဖိတ်ခေါ်ပြရတယ်ခင်ဗျာကျေးဇူးပါ။နောက်နေ့ညရေလေးဆောင်ကြပါသေးတယ်။အနောက်ရဲ့ချစ်ပရိသတ်တွေကိုလည်းနောက်ထပ်ဗီဒီယိုဆောင်ကြပါသေးတယ်နော်။အလုံးမင်္ဂလာပါ။ကျွန်တော်တို့ညီကိုတယောက်ကိုအားပေးကြပါအောင်လို့ပြောချင်ပါတယ်။မဆုံးဖြစ်တာကြတော့အားလုံးမြော်နေကြ။အလုံးချစ်ပါတယ်လို့နော်။ Okay ပါကျွန်တော်
ခုကျွန်တော်တို့ဒီ live show မှာကြည့်ပေးနေတဲ့အနေနဲ့ရဲရဲကတိုင်းပြည်အသီးသီးမှကျွန်တော်တို့ရဲ့ချစ်ပေးတများကိုလည်းကျွန်တော်ညီကိုညောင်ကနေပြီးတော့ကျေးဇူးတင်ကြောင်းဒီနေ့ကနေပြောကြလိုပါတယ်ဆက်လက်ပြီးတော့ကျွန်တော်တို့ကိုဂျပန်ပြည်ကနေပြီးတော့လက်ဆောင်ပေးတာရှိတယ်ညီလေးရဲ့နော်အဲ့တော့ဒီနေ့ကနေကျွန်တော်ကျေးဇူးတင်ကြောင်းလေးပြောကြလိုပါတယ်ဂျပန်ပြည်ကနေတို့ကိုလက်ဆောင်ပစ္စည်းတကူတကပို့ပေးရတဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ညီကိုညောင်ကတကယ်ကျေးဇူးတင်ပါတယ်ခင်ဗျာနော်ညီလေးကိုခုနလက်ဆောင်နေလာပေးတာရှိတယ်လေအဲ့ဒါကိုညီလေးကနေပြီးတော့တစ်စက်ဒီ light ကနေပြီးတော့ဗောနော်နောက်ပြီးတော့အမေရိကအကိုတယောက်ကလည်းပို့ပေးထားတာရှိတယ်နော်ညီလေးကိုခုနလက်ဆောင်လာပေးတာအဲ့ဒါကိုလည်းကျေးဇူးကြောင်းလေးဆက်ပြောပေးပါဦးအားလုံးကျေးဇူးတင်ပါတယ်လက်ဆောင်ပေးကြတဲ့လူတွေရောလည်းအားပေးကြတဲ့ပရိသတ်တွေရောအကုန်လုံး live show online ပေါ်ကြည့်နေပရိသတ်တွေအကုန်လုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီပေါ်ဆက်လို့ဆက်ပြောချင်တယ်ဆိုရင်တော့ဘာသာစကားကိုကျွန်တော်တို့ညီကိုညီအောင်ကိုနားလည်ပြီးဆိုပြောချင်ပါတယ်ကျွန်တော်တို့များလို့မမမီတော့တော့ပါခင်ဗျာအားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ခေါင်းနိုင်ပါအားလုံးချစ်ပါတယ်အော်ဘွားချစ်ပါကျွန်တော်လည်းချစ်ပါတယ်ဒီဂျေနဲ့နည်းနည်းမျိုးလို့စဉ်းစားကြတာမျိုးရင်ကောင်းမလားလို့ဒီဂျေလေးနဲ့ကျွန်တော်တို့နောက်ဆုံးအဆုံးသတ်ပေးလိုက်မယ်နောက်ကနော်ကပေးပါလားကပေးပါလားအားလုံးကပေးပါလားရှေ့ထွက်ပြီးကအောင်ပါအဲ့ဆိုပါဒီဂျေနဲ့ကအောင်တယ်တော်နဲ့ကကျင်လို့တယ်အောင်တယ်တော်နဲ့ကမှာကျွန်တော်တို့ညီကိုညီနဲ့အတူတူကမှာလားအဲ့ဆိုကျွန်တော်ဆိုပေးမယ်ကမယ်ဆိုလို့ရှိရင်နော်ဒီလေရှေ့ခေါ်လိုက်ရမလားပရိသတ်ကြီးရောကောက်ဖို့ဆင်းနေပါလားကောက်ခိုင်းလိုက်မယ်အောင်တော်လာမင်းနဲ့အုတ်ထုတ်တည်းရဲ့အုတ်ထုတ်ငါးလုံးရဲ့တီရှပ်ငါးတည်းပါဒီမှာအုတ်ထုတ်ကတော့ငါးလုံး anonymous ဆိုပြီးတော့သူ့ရဲ့ logo လေးနဲ့တစ်စိပ်ပါပါတယ်ဒီမှာကျတော့သူ့ရဲ့အိမ်ကြီးလေးပါအသားအရန်ကောင်းတယ်နောက်ပဲသူ့ရဲ့ logo လေးနဲ့ပေါ့နော်တခါလေး marketing ဆင်းတယ်တခါလေး marketing ဆင်းတယ်ဟုတ်တယ်မဟုတ်အသားတကယ်ကောင်းလို့ပြောတာပြတ်တကြီးတို့ကမယ်ရှေ့တုံးမယ်ရှေ့တုံးညာโอเคကမယ်အောင်တယ်လို့လာမင်းကြီးချစ်ရသူအမချစ်ဘူးလို့ပြောတဲ့အတန်းတို့တင်းချင်းနာတဲ့ကြာရောက်ပဲဖြစ်တယ်လို့ခံလို့ပြီ2 3 me machine တဲ့လောကမှာဘဝဖြစ်ပေမဲ့နောက်တစ်ခါဆုံးရှုံးကြရပါရတယ်ချစ်ရသူကမချစ်ဘူးလို့ပြောတဲ့အချိန်တိုင်းနားရတဲ့
ติ๊ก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 ติ
ထထထထလိုက်ပါဟုတ်အောင်ပဲလုပ်တယ်โอเคปริตัจจีโลเลยอายะเนี่ยตึกจําเลยลูกจนเหมือนเล่นมาเด้